အားလုံးပဲမင်္ဂလာပါဆရာကတော့ဒေါက်တာကျော်ဖြစ်ပါတယ်ဆရာတို့အကြောင်းမျိုးကြောင့်ပေါ့နော်ဆရာတို့ဒီနိုင်ငံခြားကိုရောက်နေတဲ့လူတွေပေါ့အလုပ်ကိစ္စနဲ့ပဲဖြစ်ကြောင်းတက်တာပဲဖြစ်ပေါ့နော်ရှားအကြောင်းကြောင့်ပဲဖြစ်ပေါ့အဲ့တော့နိုင်ငံခြားကိုရောက်နေတဲ့လူတွေအနေနဲ့ကတခါကြရင်ဆရာတို့နေမကောင်းဖြစ်ကြတဲ့အခါမျိုးမှာဆရာဝန်ကိုချက်ချင်းပြဖို့ခက်ခဲတာမျိုးရှိတယ်ပေါ့နော်အဲ့တော့နိုင်ငံခြားမှာကစေကူတာကုန်ကြစေကများနိုင်တာမျိုးတွေနောက်တစ်ခုကကျတော့ဆရာဝန်နဲ့ဘာသာစကားအခက်အခဲကိုကြောက်လို့ပဲဖြစ်ပေါ့နော်အဲ့တော့ဆရာဝန်ချက်ချင်းသွားပြဖို့အခက်အခဲရှိနေတဲ့အချိန်မှာဆရာတို့ဒီကိုအဆောင်ကိုရဲ့အိမ်မှာပဲပေါ့နော်တက်တာအောင်လှုပ်ထားလို့ရမယ်နီလန်းလေးတွေပေါ့အဲ့တော့နေမကောင်းဖြစ်တဲ့အချိန်မှာတက်တာအောင်လှုပ်ရမယ်နီလန်းလေးတွေကိုဆရာတို့ခုဗီဒီယိုတွေမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်နော်အဲ့တော့ဆရာတို့ရဲ့ဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုကြရအောင်နော်ဒီတစ်ခေါက်မှာတော့ဆရာတို့ကချောင်းဆိုးတာတက်တာအောင်ကိုယ့်ရဲ့အိမ်မှာဘယ်လိုလုပ်လို့ရမလဲဆိုတဲ့ပတ်သက်ပြီးတော့ဆရာတို့ဝင်ပြပေးမှာဖြစ်ပါနော်အဲ့တော့ဆရာတို့တခါကြရင်ချောင်းဆိုးတယ်ဆိုတာကလည်းအကြာကြီးဆိုးတတ်တယ်သူပြင်အေးမိနာစီးဖြစ်တယ်တုပ်ကွေးမိသွားတယ်ပေါ့နော်ဒါမျိုးမှလည်းနောက်ပိုင်းမှာချောင်းဆိုးတာကြီးဆက်ပြီးတော့ကြံတာမျိုးတွေရှိနော်အဲ့တော့ချောင်းဆိုးတဲ့အခါမှာဆရာတို့တက်တာသွားအောင်ဘယ်လိုလုပ်ကြမလဲနော်ကိုယ့်ရဲ့အိမ်မှာတင်တက်တာအောင်လုပ်လို့ရတဲ့နီလန်းလေးတွေကိုဆရာဝင်ပြပေးမှာဖြစ်ပါနော်အထူးဖြင့်ဆရာဝင်ပြတာခက်နေတဲ့အချိန်မျိုးမှာဆရာတို့ကိုယ့်ရဲ့အိမ်မှာနေတက်တာနိုင်အောင်လုပ်လို့ရမယ်နီလန်းလေးပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဆရာတို့နံပါတ်1ကတော့ရေများများတောက်ပါနော်အဲ့တော့ရေများများတောက်တာကတော့ခန္ဓာကိုယ်သက်အကျိုးမရုပ်ဘူးပေါ့နော်အဲ့တော့ချောင်းဆိုးနေရင်လည်းဆရာတို့ရေများများတောက်မယ်နော်တကယ်လို့ပို့ပြီးတော့အဆင်ပြေရင်တော့ရေနွေးပူပူလေးပေါ့နော်ရေနွေးပူလေးတောက်ရင်ပိုကောင်းတယ်အဲ့လိုရေနွေးငွေလေးရှူလိုက်ရင်ချွဲလေးပျော်သွားတယ်ချောင်းဆိုးတက်တာသွားတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးရှိတဲ့ခါကျတော့ရေနွေးပူပူလေးတောက်နိုင်ရင်လည်းတောက်ပေါ့နော်တကယ်လို့ရေနွေးပူလေးမှာအဲ့လိုမျိုးဟာပဲတီးပေါ့နော်အဲ့တော့ဗာလဲဆိုလက်ဖက်6လေးတွေတခြားခတ်ပြီးတော့တောက်ထားမျိုးနော်ပြီးတော့တချို့ကျတော့လည်းအဲ့လိုနနွင်းပေါ့နနွင်းကိုရင်နွင်းနဲ့ပြုတ်ကြိုပြီးတော့ဆရာတို့တောက်ရင်လည်းနနွင်းကလည်းဆရာတို့ချွဲပျော်စေတယ်ချောင်းဆိုတာကိုတက်တာစေတယ်ဆိုတော့အေးပြောကြတာရှိပါနော်နောက်တစ်ခါကျတော့ဆရာတို့အဲ့လိုမျိုးတဘာဝပစ္စည်းတွေထဲမှာဆိုရင်ဘာတွေပါသေးလဲဆိုတော့ပြားရည်ပေါ့နော်ဒီလိုရှိရဲပေါ့ဆရာထင်တော့ပြားရည်ကစစ်ဖို့တော့လိုလိမ့်မယ်ပေါ့နော်အဲ့တော့ပြားရည်စစ်တောက်တယ်ဆိုရင်လည်းသူကချောင်းဆိုတာကိုတက်တာစီလို့ပြောကြတယ်နော်နောက်တစ်ခါကျတော့ဂျင်းပေါ့နော်အဲ့တော့ဂျင်းပြုတ်ရည်လိုဟာမျိုးတွေနော်ဒါမျိုးလေးရလည်းချောင်းဆိုတက်တာစီနော်အဲ့တော့အဲ့ဒါလေးဆိုတောက်လို့ရတယ်နော်နောက်သူ့ရဲ့ထူးထူးခြားခြားပေါ့နော်ဆရာဖတ်တဲ့ဟာမှာသူကနာနက်သီးတယ်နော်နာနက်သီးလေးတွေကလည်းတခုတော့ရှိရပါစေးတကြမရောထားဖို့တော့လူမှာပေါ့နော်အဲ့တော့နာနက်သီးတွေကလည်းချောင်းဆိုတာကိုတက်တာစီရလို့ဆရာတို့ပြောတာမျိုးတွေရှိပါနော်အဲ့တော့နာနက်သီးလေးတွေစားလို့ရတယ်ပေါ့နော်အဲ့ဒါမျိုးတွေလုပ်လို့ရတယ်နော်နောက်တစ်ခါကျတော့ဆရာတို့ဗာလဲဆိုတော့ချောင်းဆိုးတဲ့လူတွေကတစ်ခါကျရင်တခုပေါ့နော်အနံ့ပဲဖြစ်အမှုံမွှားပဲဖြစ်နော်တချို့ကြောင့်လည်းမှွေးတဲ့အနံ့ဖြစ်မယ်တချို့ကြောင့်လည်းနံတဲ့အနံ့ဖြစ်မယ်ပေါ့နော်အဲ့လိုအနံ့တခုရတယ်ဒါမှမဟုတ်အမွေးတွေအမှုံမွှားတွေရှူမိတယ်ဆိုရင်လည်းချောင်းပိုဆိုးတတ်တယ်ပေါ့ဒါမျိုးလေးတွေကိုဆရာတို့ရှောင်ဖို့လိုတယ်တယောက်နဲ့တယောက်တော့တူချင်မှတူမယ်ကိုကဘယ်လိုမျိုးအနံ့နေအမှုံမွှားတွေနဲ့ပို့ပြီးတော့ချောင်းလို့စိုးလေးရှိလဲပေါ့တချို့တွေဆိုရင်ရင်ကျက်ထားမျိုးတော့ရှိတတ်တယ်ဒါမျိုးတွေရှိတတ်တဲ့လူတွေဆိုရင်ဆရာတို့ဒါလေးတွေကိုရှောင်ဖို့လိုမယ်နော်နောက်တစ်ခါကျတော့ probiotics တွေခန္ဓာကိုယ်မှာမျှမျှတတရှိမှာပဲပေါ့နော်ဒီ probiotics ဆိုတာကခန္ဓာကိုယ်ထဲမှာပုံမှန်ရှိတဲ့ဘက်တီးရီးယားလေးတွေပေါ့နော်အဲ့ဒါလေးတွေမျှမျှတတရှိမှာပဲချောင်းဆိုးတာလည်းပို့ပြီးတော့တက်တာနိုင်တယ်လို့ပြောတယ်အဲကြောင့် probiotics လေးတွေတောက်ထားတာလည်းချောင်းဆိုးတာကိုတက်တာစေရဆိုပြီးတော့ပြောကြရတာရှိပါတယ်နော်နောက်တစ်ခါကျတော့ပုံမှန်ပေါ့နော်အိတ်ချိန်လေးလည်းမှန်အောင်လုပ်ပေါ့ခန္ဓာကိုယ်ကကောင်းကောင်းပုံမှန်အိတ်တော့မှာပဲ rest တေချာရမယ်ခန္ဓာကိုယ်ကလည်းပြန်ပြီးတော့လန်းဆန်းမယ်ပေါ့နော်အဲချိန်မှာပဲဆရာတို့တခြားဒီလက္ခဏာတွေလည်းတက်တာနိုင်မယ်လို့ပြောပါတယ်နော်နောက်တစ်ခါကျတော့ဆရာတို့ဒီ over the counter ဝယ်လို့ရတယ်ပေါ့ over the counter drug ပေါ့နော်ဆရာတို့ပြောနေကြဆရာဝန်ရဲ့ဆေးညှိုးမလိုဘဲနဲ့ဝယ်လို့ရတဲ့ဆေးတွေမှာလည်းချောင်းဆိုးပြောက်ဆေးတွေရှိတယ်နော်အရေးရှိတယ်အခဲလေးရှိတယ်အဲ့ဒါမျိုးလေးတွေလည်းဝယ်တော့ကြည့်လို့ရတယ်နော်ဒါကတော့ချောင်းဆိုးတာကိုကိုယ့်ဘာနဲ့ကိုယ်အရင်တက်တာအောင်ကြိုးစားကြည့်နိုင်တဲ့နီလန်းလေးတွေကိုဆရာတို့ပြောပြပေးတာဖြစ်ပါတယ်နော်အဲ့တော့တခုတော့ရှိရပေါ့ချောင်းဆိုးတာကတစ်ပတ်ထက်ပိုပြီးကြာလာနေပြီနော်နောက်တစ်ခါကျတော့ချောင်းဆိုးရင်းနဲ့တလိပ်ကအလိုဝါကျင့်နေပါလာတယ်အယောင်တွေပါလာတယ်ပေါ့တလိပ်ကနော်နောက်တစ်ခါကျတော့တလိပ်မှာသွေးပါလာမျိုးနော်နောက်တစ်ခါကျတော့ချောင်းဆိုးတာအပြင်ကိုပေါ့နော်တခြားအရင်မောတွေရင်တွေကြက်တွေဖြားတယ်စသဖြင့်ပေါ့အောက်ဆီဂျင်တွေကျနော်ဒါမျိုးလက္ခဏာတွေရှိတယ်ဆိုရင်တော့ဆရာတို့ကချက်ချင်းဆရာဝန်နဲ့တိုင်ပင်ဖို့လိုပါလိမ့်မယ်နော်အဲ့တော့ဆရာဝန်ပြသရခက်တဲ့အခြေအနေမျိုးမှာချောင်းဆိုးတာကိုကိုယ့်ရဲ့အိမ်မှာတင်တက်တာအောင်လုပ်လို့ရမယ့်နည်းလမ်းတွေကိုဆရာတို့ဝေမျှပေးခဲ့တာဖြစ်ပါတယ်နော်အဲ့တော့နောက်ပိုင်းမှာလည်းခုလိုမျိုးပေါ့ကိုယ့်ရဲ့နေမှာပဲတက်တာအောင်လုပ်လို့ရတဲ့နည်းလမ်းလေးတွေကိုဆရာတို့ဆက်လက်ဖော်ပြပေးမှာဖြစ်တဲ့ဆရာတို့ရဲ့ channel လေးတွေကိုလည်း subscribe လုပ်ထားဖို့ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ